ခုကဘာကြီးမှာဘာသာတရားကြီးကွဲပြားနေတာအကြောင်းမှန်ကိုမသိလို့ကွဲပြားနေတာအရာပေတီသူရုပ်တုတို့ဒီအကြောင်းတရားရှာတဲ့အခါမှာမတူညီမှုကြောင့်ဘာသာတရားကြီးကွဲပြားနေတာမမြင်တမ်းနားရှိွေမကြားတာအကြောင်းတရားဘလို့ရှာတာရှိွေမနန်းတမ်းကဘာကြီးကဘာကြောင့်ဖြစ်မကင်တမ်းဒီရဘာကြောင့်ဖြစ်လဲ။ဘာကြောင့်လဲ။သူတို့လေချုံးဖြစ်အတန်မပြုတ်တက်ပါဘူး။စဉ်းစားကြရတယ်လေ။လူတော်သူတို့လေ။ဘာကြီးကဘာကြောင့်ဖြစ်လာလဲ။လူတွေကဘာကြောင့်လာလဲ။အပေါင်းတို့ချမ်းသာတော်တွေကဘာကြောင့်လာလဲ။အကြောင်းတရားရှာတဲ့အခါကျတော့ရုပ်တုများမူကားတကယ်အစင်မှန်အကြောင်းတရားကြီးတိတ်ပြီးတော့လက်နဲ့လို့လက်နဲ့မှန်ပြီးတော့မမြင်နိုင်ဘူး။သူရုပ်တုတော့ဘာသွားပြီးစကားမပြောတာ။ဟောရဘုရားကြီးခံနေလို့လို့ဆိုတဲ့အကြောင်းပြောတာ။နားရှိွေမကြားတာ။နကောင်းရှိပြီမနက်တည်းအကြောင်းရှာလက်ရှိပြီမကင်တတကယ်ဟုတ်လားလက်ရှိပြီမတော်တဆိုင်ရာအကြောင်းတရားရှိအတန်မပြုတ်တတ်ပါတကားလူတော်သူတို့လည်းလောကကြီးမှာကဘာကြီးမှာလည်းဆိုင်ရာအကြောင်းတရားရှိတယ်တတလောကကြီးမှာလည်းဆိုင်ရာအကြောင်းတရားရှိတယ်ဩကာသလောကကြီးမှာလည်းဆိုင်ရာအကြောင်းတရားရှိတယ်ဒီဆိုင်ရာအကြောင်းတရားတွေကြောင့်ဖြစ်နေလက်ဖြစ်လူတော်အရာပဲမကန်နဲ့သူကောကိုရှာပြီးမတွေ့သည့်အကြောင်းမပြောတတ်ဘယ်စီရှိပြီဘာဘာပြန်စင်းလို့ကဘာကြီးဖြစ်လာရတယ်လူသားတွေဖြစ်လာရတယ်ဆိုတဲ့အယူမှန်ရတဲ့အယူဆတွေမကင်တအဲ့ဒါကိုဥဒမဖြစ်ပြီးတည်ချီလို့ခေါ်တယ်သူတို့လေချုံးဖြစ်မမမကန်တွေးခေါ်လာတယ်အမြင်တစ်ခုလူတော်သူတို့လေအတူတူကိုးစားတော့မဟုတ်ဘဲနဲ့ဟုတ်တယ်ထင်အမှားပဲဘာတကားမဖန်စင်းမဲ့နဲ့ဖန်စင်းတယ်လို့ထင်အမှားပဲဘုကာငွေလည်းဖြစ်ဤရွှေလည်းဖြစ်ဤလူလည်းဖြစ်အဲ့ဒါမှဥဒမဖြစ်ပြီးတည်ချီသူရုပ်တုတို့ဒီနှုတ်ရှိအဲ့ဒါကိုလက်ခံသူရှိတယ်လို့လက်မခံတဲ့လူရှိရှိပြီမမြင်တမ်းတချို့ကြတော့ရှိပြီမကြတာအလေးမစင်းစားလို့အကြောင်းနဲ့မရှာလို့ဘူးကြတော့ဘာပြောလို့မကင်တမ်း cosmic ရှိအားကြောင့်မှမရှိတော့သူဖြစ်သူတို့လေချုံးဖြစ်အတန်မပြုတ်တတ်ပါတကားလူတော်သူတို့လေအတူတူကိုးစားတော့သူအပေါင်းတို့လေအတူတူပါတကားရုပ်တုများမူကားငွေလည်းဖြစ်၏ရွှေလည်းဖြစ်၏အဲ့ဒါကိုဝိသမဟိတုလည်းဖြစ်လို့သောအရာပေသည်အကြောင်းကိုလက်မခံဘူးအဟိတုကံစကားမပြောတတ်မျက်စိရှိချင်လို့ဖြစ်တာအားကြောင့်မှမရှိဘူးမရှိဘူးမချတာနှခေါင်းရှိ၏မနတ်တာဒီအကြောင်းတရားရှာရင်းနဲ့မှန်ကန်တဲ့အကြောင်းကိုရှာမသိနိုင်သည့်အတွက်ကြောင့်သူတို့လည်းချုပ်ကျတဲ့အတိုင်းပြတ်ပါတကားလူတော်သူတို့လည်းအတူတူမြတ်စွာဘုရားကအကြောင်းတရားကိုရှာပြတယ်အတူတူပါတကားဘာနဲ့ရှာပြပဋိစ္စသမုပ္ပါဒ်နဲ့ရှာပြရုပ်တုများသစ္စာလေးပါးနဲ့ရှာပြရွှေလည်းဖြစ်မှန်ကန်တဲ့အကြောင်းတရားကိုမြတ်စွာဘုရားအကျဉ်းအားဖြင့်သူရုပ်တုတို့သည်သစ္စာလေးပါးကိုစကားမပြောတတ်မျက်စိရှိ၍မမြင်တတ်လောကကြီးတတ္တလောကကြီးတစ်ခုလုံးကိုမြတ်စွာဘုရားကဘာလို့နာမည်ပေးလိုက်တော့ဒုက္ခလို့နာမည်ပေးလိုက်တာနော်ရှိ၍မကင်တဒုက္ခဆိုတဲ့အဓိပ္ပာယ်ကဆင်းရဲတာလို့ပြောတာမဟုတ်ဘူးအတန်မပြုတ်တတ်ပါတကားဒုဆိုတာသူတို့လည်းအဆဆုံးမုန်းပြီးစားတော့သူအပေါင်းတို့လည်းမရှိဘူးပါတကားအဲ့ဒီအဓိပ္ပာယ်နဲ့ပြောတာရုပ်တုများမူကားသူရဲ့အလိုက်ကဖုံးစီတာရွှေလည်းဖြစ်ဤမမှန်ကန်သည့်အတွက်အရာပေသည်ရုပ်မောင်းရတော့သူတို့ဒီနှုတ်ရှိပြီစကားမပြောတာတဲ့အတိုင်းတစ်ခုမှမဟုတ်ဘူးလို့ပြောမြင်တမ်းနားရှိပြီမကြတာနကောင်းရှိပြီမနန်းတံထင်ထားတဲ့အတိုင်းတစ်ခုမှမရှိခြေရှိမတော်တာသူတို့လည်းချုံးချင်းအတန်မပြုတ်တတ်ပါတကားဆဖာရဲလို့တော်သူတို့လည်းအတူတူကိုးစားတော်သူအပေါင်းတို့လည်းအတူတူပါတကားအဲတချို့ကပြောင်းပြီးတော့ပြုံပြန်တော့ဆိုရုပ်တုများမူကားဝီလည်းဖြစ်ရွှေလည်းဖြစ်လူလည်းဖြစ်လို့တော့အရာပေသည်ဆဖာရဲလို့ပြောင်းတယ်ဒီတွေကအတွေ့အကြုံဖြစ်ကုန်စကားမပြောတတ်အေးချမ်းသာတာလည်းဒုက္ခဝါရီလည်းဒုက္ခဒုက္ခပဲရှိသေးတယ်နကောင်းဘုရားဝါဒါကဒုက္ခကြီးကိုကြည့်နေတဲ့ဝါဒါကြီးလို့ဆိုပြီးပက်ဆီမစ်ဇမ်လို့ဆိုပြီးမှတ်ကုန်ကြတာသူတို့လည်းဆိုးမြင်ဝါဒါကြီးလို့ပြောတတ်ပါတကားလူတော်သူတို့လည်းအတူတူကိုးစားတော်သူအပေါင်းတို့လည်းအတူတူပါတကားတကယ်တော့မြတ်စွာဘုရားကဒုက္ခလို့ပြောတာဒီစကားလုံးကြီးလည်းဖြစ်ဤရွှေလည်းဖြစ်ဤလူလည်းဖြစ်လို့ဆိုရမှာကောင်းဘူးသူတို့တို့ဒီထင်တဲ့အတိုင်းတစ်ခုမှမရှိမပြောတာမယောက်ျားလို့ထင်တယ်ရှင်မမြင်တာကျုံတဲ့နာမည်ရှိနားရှိွေမကြတာမိမလို့ထင်တယ်ကျုံတဲ့နာမည်ရှိလက်ရှိလို့ထင်တယ်မရှိဘူးငါလို့ထင်တယ်မရှိဘူးတကယ်ရှိတယ်လေကျုံတဲ့နာမည်ရှိအတန်မပြုတ်တတ်ပါတကားလူတော်သူတို့လေလူရှင်ကိုဖြစ်ပေါ်စေတဲ့ဘုရားတော်သူအပေါင်းတို့လေအတူတူပါတကားအခုကဘာကြီးမှာဘာသာတရားကြီးကွဲပြားနေတာအကြောင်းမှန်ကိုမသိလို့ကွဲပြားနေတာလူလက်ဖြင့်လုတော့အရာပေသည်အကြောင်းတရားရှာတဲ့အခါမှာမတူညီမှုကြောင့်ဘာသာတရားတွေကွဲပြားနေတာမျက်စိရှိပြီမမြင်တမ်းရှိလေအကြောင်းတရားဘယ်လိုရှာတာမကြတာ
နှခေါင်းရှိဝိဘာကြောင့်ဖြစ်လဲလက်ရှိဝိဘာကြောင့်ဖြစ်လဲဘယ်အကြောင်းလဲရှိဝိမတော်တဲ့သူတို့လည်းကြောင့်အတန်မပြုတ်တတ်ပါတကားကဘာကြီးကဘာကြောင့်ဖြစ်လဲသူတို့လည်းဘယ်အကြောင်းလဲကိုယ်သာတို့ဘယ်အကြောင်းလဲအတူတူပါတကားအကြောင်းတရားရှာတဲ့အခါကျတော့တကယ်အစင်မှန်ကြောင်းတရားတွေသိပြီးတော့လက်လဲလို့လက်နားမှမမြင်တော့မမြင်နိုင်ဘူးမမြင်နိုင်တော့ဘာသွားတူရုတ်တူတို့ဒီနှုတ်ရှိပြီခေါရဘုရားကြီးခံတယ်လို့လို့ဆိုတဲ့အကြောင်းသိရှိပြီမမြင်တမ်းနားရှိပြီမကြားတမ်းလွယ်လွယ်နဲ့အကြောင်းရှာမနန်းတမ်းလက်ရှိဟုတ်လားလို့ဆိုဟုတ်ချီချီအကြောင်းတရားတွေရှိသူတို့လည်းကြောင်းဖြစ်အတန်မပြုတ်တတ်ပါတကားလောကကြီးမှာကမ္ဘာကြီးမှာလည်းဆိုင်ရာအကြောင်းတရားရှိတယ်။တတ္တလောကကြီးမှာလည်းဆိုင်ရာအကြောင်းတရားရှိတယ်။ဩကာသလောကကြီးမှာလည်းဆိုင်ရာအကြောင်းတရားရှိတယ်။ဆိုင်ရာအကြောင်းတရားတွေကြောင့်ဖြစ်နေတယ်။အဲ့ဒီမှန်ကန်တဲ့သူကောစကိုရှာပြီးမတွေ့သည့်အတွက်ကြောင့်လူရှိပြီးစကားမပြောတဲ့ခါရဖျားဖန်ဆင်းလို့ကမ္ဘာကြီးဖြစ်လာရတဲ့လူသားတွေဖြစ်လာရတဲ့ဆိုတဲ့အယူမှန်ရတဲ့အယူဆက်တည်းရတော့လားလက်ရှိဝိတ္တမဟိတုဒေတိလို့ခေါ်ရှိဝိမတော်တံသူတို့လည်းကြောင့်ဖြစ်အတန်မပြုတ်တတ်ပါတကားလူတော်သူတို့လည်းမဟုတ်ဘဲနဲ့ဟုတ်တယ်ထင်အမှားပဲပေါင်းတို့လည်းအတူတူပါတကားမဖန်ဆင်းမဲ့နဲ့ဖန်ဆင်းတယ်လို့ထင်ရင်အမှားပဲပေါ့ယုတ်တူများတကားငွေလည်းဖြစ်ဤရွှေလည်းဖြစ်အဲ့ဒါမှဝိတ္တမဟိတုလည်းဖြစ်လူတော်အရာပေတည်းသူတို့လည်းခံသူရှိတယ်လို့လက်မခံနိုင်ဘူးစကားမပြောတံမျက်စိချိုးကြတော့မမြင်တံနာရှိဝိမစင်းစားလို့အကြောင်းလဲမရှာလို့ကြည့်တော့ဘာပြောလို့ဆိုခေါ့ရှိဝိမကားကြောင့်ပါမရှိဘူးရှိရှိဝိမတော်တံသူတို့လည်းကြောင့်ဖြစ်အတန်မပြုတ်တတ်ပါဘူးအဟိတုကဒိဋ္ဌိလို့လူတော်သူတို့လည်းအတူတူကိုးစားသောသူအပေါင်းတို့လည်းအတူတူပါတကားကြောင့်ဖြစ်ယုတ်တုမြာမူကားဝိလည်းဖြစ်ဟိတုလည်းဖြစ်လူလက်ဖြင့်လူအကြောင်းကိုလက်ခံဘူးအဟိတုကယုတ်တုတို့ဒီနှုတ်ရှိပြီစကားမပြောချင်ဖြစ်တာဘာကြောင့်ရှိပြီမမြင်တမ်းနားရှိပြီမကြတာဟောဒီအကြောင်းတရားရှာရင်းနဲ့မှန်ကန်တဲ့အကြောင်းကိုရှာမတွေ့နိုင်တဲ့အတွက်ကြောင့်ရှိရှိပြီမာတာတရားတွေကိုပြောချင်တာလူလည်းကြောင့်ဖြင့်အတန်မပြုတ်တတ်ပါတကားလူတော်သူမြတ်စွာဘုရားကအကြောင်းတရားကိုရှာပြတယ်သူအပေါင်းတို့လည်းအတူတူပါတကားရှာပြသစ္စာ၄ပါးနဲ့ရှင်သူမြန်မူကငွေလည်းဖြစ်မှန်တယ်နဲ့အကြောင်းတရားကိုမြတ်စွာဘုရားကအကျဉ်းအားဖြင့်လုပ်တော်အရာပေတည်းသစ္စာ၄ပါးကိုယုတ်တုတို့သည်နှုတ်ရှိ၍စကားမပြောတံလောကကြီးသတ္တလောကကြီးတစ်ခုလုံးကိုမြတ်စွာဘုရားကဘာလို့နာမည်ပေးလိုက်လဲဒုက္ခလို့နာမည်ပေးလိုက်တာနော်လက်ရှိ၍ဒုက္ခဆိုတဲ့အဓိပ္ပာယ်ကဆင်းရဲတာလို့ပြောတာမဟုတ်ဘူးသူတို့လည်းကြောင့်ဖြစ်အတန်မပြတ်တာကလူတို့သူတို့လည်းအတူတူခအားမရှိဘူးသူတို့အပေါင်းတို့လည်းအတူတူပါတယ်အဲ့ဒီအဓိပ္ပာယ်နဲ့ပြောတာသူရဲ့အနက်ကခုံးစီတာငွေလည်းဖြစ်ဤမမှန်ကန်မိအတွက်လူလည်းဖြစ်လို့ပြောအရာကောင်းတယ်သူရုပ်တုတို့ဒီခါကထင်တဲ့အတိုင်းတစ်ခုမှမဟုတ်ဘူးလို့ပြောမျက်စိရှိဝိမမြင်တမ်းနားရှိဝိမကြားတမ်းနှာခေါင်းရှိတဲ့အတိုင်းတစ်ခုမှမရှိတာလက်ရှိဝိမကြားတာဒုက္ခရှိရှိဝိဆက်ဖားတယ်လို့မပြောဘူးလေကြောင့်ဖြစ်တာဆက်ဖားတယ်လို့ပြောတာလူတော်သူတို့လည်းအတူတူကိုးစားသောသူအပေါင်းတို့လည်းအဲဒါကျောပြောင်းပြီးတော့ပြန်ပြန်လို့ဆိုအန်ဆက်တစ်ခုမြန်မူကငွေလည်းဖြစ်ဤရွှေလည်းဖြစ်ဤနည်းတော်လူလည်းဖြစ်လို့ဆက်ဖားတယ်လို့ပြန်ရင်လူတွေကအတွေ့အကြုံတို့ဒီနှုတ်ရှိပြီစကားမပြောတာလည်းဒုက္ခဝါဒနဲ့ဒုက္ခဒုက္ခလည်းရှိတယ်ဆိုတော့နားရှိပြီမကြတာဘုရားဝါဒကဒုက္ခကြီးရှိပြီလေဝါဒကြီးလို့ဆိုပြီးပက်စမစ်တန်လို့ထင်တယ်မကောင်းတာရှိရှိဝိမစိုးတဲ့သူတို့လည်းကြောင့်ဖြစ်အတန်မပြုတ်တတ်ပါတကားနော်လူတော်သူတို့လည်းဆုံးမြင်ဝါဒကြီးဖြစ်ယူကိုးစားသောသူအပေါင်းတို့လည်းအတူတူပါတကားတကယ်တော့မြတ်စွာဘုရားကဒုက္ခလို့ဟောတာဒီစကားလုံးရဲ့အဓိပ္ပာယ်ကငွေလည်းဖြစ်ဤရွှေလည်းဖြစ်ဤသင်္ဆေရမကောင်းဘူးလူလည်းဖြစ်လူတော်အရာပေတည်းထင်တဲ့အတိုင်းတစ်ခုမှမရှိဘူးမယောက်ျားလို့ထင်တယ်မရှိဘူးရှိရှိဝိမမြင်တမ်းနားရှိဝိမလို့ထင်တယ်ယုံနဲ့နာမရှိသူတို့ထင်နေတယ်မရှိဘာလို့ထင်နေတယ်မရှိတကယ်ရှိနေတာယုံနဲ့နာမရှိသူတို့လည်းကြောင့်ဖြစ်အတန်မပြုတ်တတ်ပါတကားဒီ illusion ကိုဖြစ်ပေါ်စေတဲ့အတူတူကိုးစားသောသူအပေါင်းတို့လည်းအတူတူပါတကား